ယနေ့ကမ္ဘာမှာစစ်ရေးတင်းမာမှုတွေတဖြည်းဖြည်းမြင့်တက်လာနေပါတယ်။အရှေ့အလယ်ပိုင်းမှာအစ္စရေးနဲ့အီရန်ကြားပဋိပက္ခကပြင်းထန်လာနေသလိုပါကစ္စတန်နဲ့တာလီဘန်တို့ကြားလည်းတိုက်ပွဲတွေဖြစ်နေပါတယ်။ဒီလိုအခြေအနေတွေကြောင့်လူတော်များများစိုးရိမ်လာတဲ့အရာတစ်ခုကတော့နျူကလ িয়ার စစ်ပွဲဖြစ်နိုင်ခြေပါပဲ။လူတွေအများစုထင်နေကြတာကနျူကလ িয়ার စစ်ပွဲဆိုတာပောက်ကွဲမှုကြောင့်ချက်ချင်းသေဆုံးသွားတာပဲဖြစ်မယ်လို့ထင်တတ်ကြပါတယ်။ဒါပေမဲ့သိပ္ပံပညာရှင်တွေကပြောတာကတော့အမှန်တကယ်အကြီးဆုံးအနေအရကပောက်ကွဲမှုမဟုတ်ပဲနျူကလ িয়ার ဆောင်းရာသီဆိုတဲ့အရာပါ။နျူကလ িয়ার လက်နက်တွေအများကြီးပောက်ကွဲသွားတဲ့အခါမြို့တွေတစ်တော်တွေမီးလောင်ပြီးမီးခိုးနဲ့ပြာမှုန့်တွေအလွန်ကြုံလေထုတဲကိုတက်သွားပါတယ်။ဒီပြာမှုန့်တွေကနေရောင်ခြည်ကိုပိတ်ကာထားနိုင်ပြီးကမ္ဘာမြေမျက်နှာပြင်ကိုနေရောင်မရောက်တော့အောင်ဖြစ်စေပါတယ်။အဲဒါကြောင့်ကမ္ဘာအပူချိန်ဟာအလွန်ကျဆင်းသွားပြီးစိုက်ပျိုးရေးလုပ်ငန်းတွေပျက်စီးသွားနိုင်ပါတယ်။သိပ္ပံလေ့လာမှုအချို့အရနျူကလ িয়ার စစ်ပွဲကြီးဖြစ်သွားမယ်ဆိုရင်ကမ္ဘာပေါ်ကလူဦးရေ9 ဘီလီယံလောက်ဟာအစားအစာပြတ်လတ်မှုကြောင့်သေဆုံးနိုင်တယ်လို့ခန့်မှန်းထားကြပါတယ်။အမေရိကန်ယူကရိန်းလိုစိုက်ပျိုးရေးအဓိကဒေသတွေမှာအပူချိန်ကျဆင်းမှုကြောင့်တိနှံထွက်နှုန်းအလွန်ကျသွားနိုင်ပါတယ်။ဒါတင်မကပါဘူးနျူကလ িয়ার ပောက်ကွဲမှုတွေကအိုဇုံးလွှာကိုလည်းပျက်စီးစေနိုင်ပါတယ်။အိုဇုံးလွှာပြတ်သွားရင်နေရောင်ထဲကအန္တရာယ်ရှိတဲ့ခရမ်းလွန်ရောင်ခြည်တွေကမ္ဘာမြေကိုတိုက်ရိုက်ကျလာနိုင်ပါတယ်။အဲ့ဒီအခါလူတွေအပင်တွေတက်တဝါတွေအားလုံးအပေါ်ဆိုးကျိုးကြီးတွေဖြစ်လာနိုင်ပါတယ်။ဒါပေမဲ့သိပ္ပံပညာရှင်တွေကစိတ်ဝင်စားစရာအချက်တစ်ခုကိုလည်းပြောကြားထားပါသေးတယ်။နျူကလ িয়ার စစ်ပွဲကြီးဖြစ်ပြီးနောက်လူယဉ်ကျေးမှုကိုပြန်လည်တည်ဆောက်နိုင်မဲ့အလားအလာရှိတဲ့နိုင်ငံတွေထဲမှာဩစတြေးလျနဲ့နယူးဇီလန်ကိုအထူးထောက်ပြထားပါတယ်။ဩစတြေးလျတိုက်ကြီးဟာစိုက်ပျိုးရေးမြေများစွာရှိပြီးကမ္ဘာနျူကလ িয়ার ပြစ်မှတ်အများစုရှိတဲ့မြောက်ဘက်ကမ္ဘာခြမ်းကနေဝေးကွာပါတယ်။ဒါကြောင့်အစားအစာထုတ်လုပ်နိုင်စွမ်းဆက်လက်ရှိနိုင်တယ်လို့သုတေသီတွေကဆိုကြပါတယ်။နယူးဇီလန်နိုင်ငံကတော့ကျွန်းနိုင်ငံဖြစ်ပြီးနျူကလ িয়ার ကင်းစင်ရေးမူဝါဒကိုကြာရှည်ကတည်းကလိုက်နာထားတဲ့နိုင်ငံတစ်ခုပါ။ဒါကြောင့်ရေဒီယိုတတိကျဖုံမှုန့်တွေကမ္ဘာတစ်လျှောက်ပြန့်နှံ့လာတဲ့အခါအကျိုးသက်ရောက်မှုအနည်းဆုံးခံရနိုင်တဲ့နေရာတွေထဲမှာပါဝင်နိုင်ပါတယ်။နျူကလ িয়ার စစ်ပွဲဆိုတာလူသားသမိုင်းမှာအန္တရာယ်ကြီးဆုံးဖြစ်နိုင်တဲ့အဖြစ်အပျက်တစ်ခုဖြစ်ပါတယ်။တနိုင်ငံနဲ့တနိုင်ငံကြားစစ်ပွဲတစ်ခုသာမဟုတ်ပဲကမ္ဘာလုံးဆိုင်ရာသဘာဝပတ်ဝန်းကျင်စားနပ်ရိက္ခာနဲ့လူသားယဉ်ကျေးမှုကိုပါအပြောင်းလဲကြီးဖြစ်စေနိုင်တဲ့အရာတစ်ခုဖြစ်ပါတယ်။ဒါကြောင့်နျူကလ িয়ার စစ်ပွဲဟာစစ်မြေပြင်ပေါ်ကတိုက်ပွဲတစ်ခုသာမဟုတ်ပဲလူသားနာဂတ်တစ်ခုလုံးကိုဆုံးဖြတ်ပေးနိုင်တဲ့အန္တရာယ်ကြီးတစ်ခုလည်းဖြစ်ပါတယ်။ဒီလိုမျိုးနေ့စဉ်ဗဟုသုတတွေအတွက် Daily Bite ကို follow ပေးခဲ့ကြပါအောင်။